Mirroring ဈေးကွက်ထဲကိုနောက်ဆုံးဝင်ရောက်လာတဲ့ OPPO A77 ဖုန်းလေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် OPPO A77 ရဲ့အဓိကအားသာချက်လို့ပြောလို့ရနိုင်တာကတော့ OPPO F21 Pro မှာအသုံးပြုထားတဲ့ Fiber Leather Glass ကိုအသုံးပြုပေးထားတာဒီဖုန်းရဲ့အဓိကအားသာချက်တစ်ခုဖြစ်ပြီးတော့ A series မှာပါနေကြ stereo speaker ကိုမှ OPPO က Ultra Volume နဲ့ဆိုပြီး 200% ထိဒါ speaker ကိုအသံချဲ့လို့ရအောင်လုပ်ပေးထားတယ် display အနေနဲ့ကတော့ DCI-P3 support ပေးနိုင်တဲ့ IPS LCD HD+ resolution နဲ့ display ကိုသာအသုံးပြုနိုင်မှာဖြစ်ပြီးဖုန်းရဲ့ performance ဘိုင်းအတွက်ကတော့ထုံးစံတိုင်းဒီ A series မှာ OPPO ရဲ့မကုန်ခန်းနိုင်သော MTK G35 SoC ကိုပဲအသုံးပြုပေးထားတာဖြစ်ပါတယ် battery ကတော့ကျွန်တော် 9000 mAh ပါဝင်ပြီးတော့ဒီအားသွင်းစနစ်ကတော့ OPPO Boost Chat 33W ပါဝင်တာဖြစ်တဲ့အတွက်ကတော့ဒါအားသွင်းတဲ့နေရာမှာတော့တော်တော်များများဆန်ဆန်နဲ့ 9000 mAh ကိုသွင်းနိုင်မယ်လို့မျှော်လင့်ရတယ်50 megapixel ပါဝင်တဲ့ dual camera setup ကိုအသုံးပြုပေးထားပြီးထုံးစံတိုင်း2 megapixel ကို key camera ပါတယ် selfie camera တော့8 megapixel ပါဝင်ပါတယ်သူ့ design အသားနာက OPPO F21 Pro လိုပဲ premium ဆန်တဲ့ design လေးရတာကျွန်တော် unboxing လုပ်ပြီးကြည့်ပါမယ်เนาะဒါကျွန်တော်တို့ OPPO A77 လေးပါအဲ့တော့ဒီမှာမြင်တဲ့အတိုင်းပဲပေါ့ရကျွန်တော် 9000 mAh battery ပါတာတို့ 6.5 inch ရှိတာတို့เนาะ dual camera 33W ပါတာဒါပါညာရေးထားရပေါ့အဲ့တော့ကျွန်တော်တို့ unbox လုပ်ပြီးကြည့်ရအောင်ပါကဲတော့ထုံးစံတိုင်းပါတော့ကြည့်အောင်ရှိုးလိုက်အောင်ထုံးစံတိုင်းကျွန်တော်တို့ 0.9 လောက်အထူရှိတဲ့ leather silicone လေးပါပါမယ်ဒီမှာဟောကျွန်တော်နောက် user guide ရယ်ဒါကတော့ running cat လောက်နောက် scene injector ပါမယ်ပြီးရင်ဖုန်းပေါ့ဖုန်းကကျွန်တော်တို့အရင် F21 Pro လောက်တော့မပါဘူးဒါပေမဲ့ design သားနာကတော့အရင် F21 Pro မှာပါတဲ့ fiber leather glass ပဲအဲ့တော့ design အနေထားတော့လုံးဝမိုက်တယ်เนาะကျွန်တော်တို့ flat design ဖြစ်သွားပြီရှေ့နောက် flat ဖြစ်သွားပြီကျွန်တော်ဆက်ကြည့်မယ်ခဏလေးနောက်တော့ super boot 33W super boot chat 33W charging ကောင်းပါမယ်နောက်အာတင်ကျိုးပေါင်းပါမယ်ပေါ့အဲ့တော့ net jet တော့ပါဝင်မှာမဟုတ်ပါဘူးအဲ့တော့ design အသားနာအသွင်ပြင်အားလုံးဒီဒါ A series ထဲမှာတော့ဒါ F series နဲ့ design အသားနာတပုံစံနဲ့ထုတ်ပေးထားတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ဒင်းတော့ကလည်းကျန်းပါတယ်9သိန်းပါ6သိန်း9900ခွေးရနောက်တော့ကျွန်တော်ကြည့်မယ်ဒီကောင်လေးခွာလိုက်အောင်မယ်ကျွန်တော် OPPO A77 ပေါ့နော်လုံးဝ design အသားနာသည် OPPO F21 Pro ရဲ့ color အသားနာနဲ့တူပါတယ် camera band လေးကလည်းနည်းနည်းတော့သွားဆင်သေးရပေါ့နော်ဒါ4000စနစ်ဒါအခုနောက်ပိုင်းကျွန်တော်တွေ့နေကြဒါ50 megapixel main camera ရဲ့2 megapixel 4K camera ရဲ့ပါမယ်ပေါ့ဒါ OPPO ရဲ့အခု2020မှာမြင်ရတဲ့ look ပေါ့ဗျာနောက်ပါတာကတော့သူကဒီ8mm ဆိုတော့မဆိုးသလောက်လေး OPPO F21 Pro ထက်တော့နည်းနည်းလေးထူတယ်ပေါ့နော်အသားအနာလေးကနော်ဒါသူကျွန်တော်တို့ဒီမှာစင်းကြတာပါမယ် volume up down ပါမယ်အောက်မှာ 3.5 mm audio jack ပါမယ်နောက်ဒီမှာ type C port ပါမယ် speaker ပါမယ် speaker dual speaker နော် power button မှာကျတော့ကျွန်တော်တို့ fingerprint မှာတစ်ခါတည်းတွဲပေးထားတယ်ရှေ့ရ screen size ကဒါ 6.5 inch notch နဲ့ပဲရမယ်ပေါ့ F21 Pro မှာဆိုရင်တော့ under display fingerprint တွေပါတယ်ပေါ့ဗျာနောက်တော့ကျွန်တော်ဖွင့်ကြည့်မယ်အဲ့တော့ဖွင့်နေတော့မှာစင်း injector လေးနဲ့ single button ထည့်လို့ရအောင်ကြည့်မယ်ပေါ့နော်ကျွန်တော် memory card ကတော့3 card slot ဖြစ်သွားတာနဲ့အညီထုံးစံတိုင်းပဲ single card memory card ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်အဲ့ဒါတော့မိုက်တယ်ခဲတော့ကျွန်တော် setup လေးလုပ်ကြည့်လိုက်အောင်အဲ့တော့ပေါ်ဒီ design ပိုင်းအသွင်ပြင်ကတော့ F21 Pro နဲ့တူတယ်မိုက်တယ်ဆိုတဲ့အနေနဲ့ချင်းနေပေါ့နော်ဒီချင်းနေနောက် bezel တွေကတော့နည်းနည်းလေးထူတယ်နောက် LCD ပေါ့နော်အဲ LCD ဖြစ်နေတာလေးကတော့ဆိုးတယ်ပေါ့နော်ဒါ9သိန်းတန်ဖုန်းတစ်လုံးပါပေါ့နော်ကဲတော့ဆက်ရလေးတော့ကြည့်လိုက်ပါအောင်နော်ကျွန်တော်ခဏ Color OS 12နဲ့အသုံးပြုရမှာဖြစ်ပါတယ်အခုတော့ Color OS 13ပါထွက်တော့မယ်လို့ပြောတယ်ပေါ့နော်ဒါ OPPO ကဒါ OPPO သုံးတဲ့သူတွေတော့နော် Color OS 13အထိလာတော့မယ်ပြောပါတယ် Color OS တွေကလည်းဒီနောက်ပိုင်းဆိုရင် pure Android နဲ့နှီးစပ်ပြီးတော့တော်တော်သုံးရတာ smooth ဖြစ်ပြီးကောင်းတယ်လို့ခံစားရတဲ့ချက်ရှိပါတယ်။နောက်ဒီမှာတော့ပေါ့နော်ပထမဆုံးဖုန်းပွင့်ခြင်းမြင်ရတဲ့အနေအထားကိုပြောရရင်သူ့ရဲ့ display က brightness က900နီးပါး480 nit ဆိုတော့နေအောင်ထဲမှာကောင်းကောင်းကြည့်လို့ရတဲ့အနေအထားတော့ brightness တော်တော်လင်းနေဆိုတဲ့အနေအထားတစ်ခုမှရှိတယ်။ဒါပေမဲ့ဗျာ PPI က269ဆိုတော့နည်းနည်းလေး
ဒီ pixel တွေကကြက်ကြည့်တဲ့အနေအထားမှာတော့ဖွာခြင်းတယ်ပေါ့နော်ဒီ HD plus resolution ဖြစ်တဲ့အနေအထားတစ်ခုမှာနောက် OPPO ရဲ့ထုံးစံတိုင်းကတော့ကျွန်တော် Google Service ဒါမြန်မာပြည် OPPO official သွင်းတဲ့လုံးဆို Google Service ဘာညာအားလုံးကတခါတည်းပါပြီးသားပြန်ပြီးတော့သွင်းစရာမလိုဘူးပေါ့နော်ဒါ Google Service အကုန်လုံးပါပြီးသားကဲတော့ကျွန်တော် refresh rate ပါတစ်ချက်စစ်မယ်ဆိုတော့ကျွန်တော်တို့ display ထဲမှာတစ်ချက်ဝင်ကြည့်အောင် display and brightness ထဲမှာအဲ့တော့ဒီမှာတော့ကျွန်တော်တို့ display and brightness ထဲမှာ refresh rate ပါတာမတွေ့ဘူးပေါ့နော်အဲ့တော့မပါဘူးပေါ့နော် refresh rate အနေနဲ့မပါဘူးအသုံးပြုထားတဲ့ SoC ဘာညာကြည့်ချင်းကျွန်တော် about device ထဲမှာဆိုရင်ကျွန်တော်ပြော Helio G35 ကိုပဲအသုံးပြုပေးထားတယ်အဲ့တော့ daily use သုံးရင်တော့အဆင်ပြေမယ်ပေါ့ဗျာအရင် heavy game ဆော့မယ်ဆိုရင်တော့တိတ်ပြေမှာမဟုတ်ဘူးနောက် RAM က memory extension က 4GB ထိရတယ်ဆိုတော့တကယ်လို့ 4GB ထားသုံးမယ်ဟိဆို RAM 8GB အနေထားသုံးလို့ရမယ်သူ original RAM က 4GB virtual RAM က 4GB ဆိုတော့ 8GB အနေနဲ့ထားပြီးတော့ကျွန်တော်တို့သုံးလို့ရမယ်ဒါသူ့မှာပါတဲ့အနေထားပါ OPPO A77 ပေါ်မှာမြင်တွေ့ရမယ့် color ရုပ်ထွက်အနေထားဖြစ်ပါတယ်ဒါကျွန်တော်တို့သူ့ဒါ brightness တွေပါရင်တော့ကျွန်တော်ဒါဒီအဆုံးထိမတင်ရသေးဘူးเนาะ brightness တင်အဆုံးထိတင်လိုက်တယ်ဆို brightness အရင်ကောင်းတယ်နောက်ရုပ်ထွက် color ပေါ့နော် color က DCI Pixel စပို့ပြီးတာဖြစ်တဲ့အတွက်ကတော့ဒီဆိုဆိုတောက်ဖြစ်တာနောက် color အယောင်တွေကကြည့်ရတာတော့အရင်မိုက်တယ်ဒါပေမဲ့ဒီ resolution ကတော့နည်းနည်းလေးဖွာချင်တာပေါ့ဗျာဒီ HD plus resolution ဖြစ်တဲ့အတွက်ကတော့ speaker ကတော့အခုနောက်ပိုင်းထွက်တဲ့ထုံးလူစံပဲသူ့ရဲ့ stereo speaker တကယ်ကောင်းပါတယ်ကျွန်တော်တို့ဒါ 100% ထိချဲ့ပြီးရင်တော့ ultra volume မှု on ရင်200ရာခိုင်နှုန်းဒီမှာချဲ့လို့ရပါတယ်အဲ့တော့ကျွန်တော်သိထားမိသားလောက်တော့ A76 ထင်တယ် A76 နောက်ဒီ A77 နေမှာ ultra volume မှုဆိုပြီးတော့เนาะကျွန်တော် 200% ထိချဲ့လို့ရတယ် speaker တွေတော်တော်ကောင်းလာတယ်အဲ့တော့ display အနေနဲ့အဖြစ်ပြောစရာရှိတာက resolution ရဲ့ refresh rate မပါတာအဖြစ်ပြောစရာရှိရဲ့နောက်9သိန်းကို LCD ဖြစ်နေတာပေါ့ဗျာဒါပေမဲ့လည်းနောက်ပိုင်းတော့ဒီကောင်ဈေးကျနိုင်ပါတယ်ဘာလို့လဲဆိုတော့အခုဒေါ်လာဈေးလေးပြန်ကျလာပြီဆိုတော့ပေါ့နော်ကျွန်တော်တို့ဒါအခုမြင်တွေ့ခဲ့ရ OPPO A77 ရဲ့ရုပ်ထွက်အသံအနေထားကိုအားလုံးမြင်တွေ့ခဲ့ရတာဖြစ်ပါတယ်အဲ့တော့မြင်တဲ့အတိုင်းပဲအသံတကယ်မိုက်လာတယ်ဒီ ultra volume မှုပါတယ်အတွက် 200% ချဲ့ပြီးတော့သုံးလို့ရတယ်နောက် speaker ကဒီကောင်ရောအပေါ်အောက်ကောလာတဲ့အတွက်ကတော့အသံပိုင်းအတွက်ကတော့တကယ်မိုက်တယ်ဒါပေမဲ့ပေါ့နော် display ကဒီ HD resolution ဖြစ်နေတာလေးတခုပဲဒီဖောက်တတာကြီးဖြစ်နေတဲ့အတွက်ဒါပြောစရာရှိတယ်ပေါ့နောက်ဒီ LCD ပေါ်မှာထွက်တဲ့ color ရုပ်ထွက်အနေထားကတော့တကယ်မိုက်တယ်ကောင်းတယ်ဆိုတဲ့အနေထားမှာရှိတယ်သူ color ပြတဲ့အယောင်တွေပေါ့နော်အယောင်တွေကြည့်ရကောင်းတယ်ကဲအလင်းလဲလုံလောက်တယ်ပေါ့အဲ့ကင်မရာလေးနည်းနည်းကြည့်အောင်ကင်မရာကတော့ကျွန်တော်တို့50 megapixel ပါတယ်လို့ပြောတယ်ဘယ်လိုအနေထားရှိတော့ကျွန်တော်တို့ရိုက်ကြည့်မယ်နမူနာပေါ့နော်နည်းနည်းလေးပေါ့ကဲအဲ့တော့ဒီ OPPO ရဲ့ထုံးစံတိုင်းတော့ကျွန်တော်တို့ကင်မရာရိုက်ချင်တဲ့ဟေးဆိုရင်ဒီအပေါ်ကနေတစ်ချက်ဆွဲချလိုက်ပေါ့ဗျာအဲ့တော့မှဒီမဲ့ကျွန်တော် frame rate တို့ megapixel 50 megapixel ရိုက်ချင်တာလား on off လုပ်လို့ရမှာပေါ့တကယ်လို့မရိုက်ဘူးဟေးဆိုရင်ကျွန်တော် pixel ဘိုင်းမဖြစ်သေးတော့12.25 megapixel နဲ့ပဲရိုက်လို့ရမှာပေါ့ဒီမှာ50 megapixel ရိုက်ချင်တဲ့ဟေးဆိုရင်ဒီကောင် online ပေါ့နော်အဲ့တော့မှကျွန်တော်50 megapixel နဲ့ရိုက်လို့ရမှာအဲ့တော့50 megapixel နဲ့ပုံလေးတစ်ပုံလောက်ကျွန်တော်ရိုက်ကြည့်အောင်ဒီကောင်ဝင်တက်ချဘလောက်ရအောင်ကြည့်အောင်ကျွန်တော်ဒါ50 megapixel နဲ့ရိုက်ထားတဲ့ပုံမှာအရင်ကျွန်တော်တို့ A76 ဘာညာ A57 လားအဲ့ကောင်လေးထက်တော့သူဒီ detail ရတာပိုကောင်းလာတယ်နောက် portrait လေးတစ်ချက်စမ်းကြည့်မယ်portrait လေးလည်းတော်တော်ကောင်းပါတယ်เนาะတော်တော်အဆင်ပြေပါတယ်ဒါကျွန်တော်တို့ဒါ against the light ရိုက်ထားတဲ့အနေနဲ့တော့အရင်ကြီးဖွာတာမရှိဘူးနောက်ဒီပုံနဲ့ဒီရှေ့က main subject နဲ့နောက်က object တွေကိုဖြတ်ထားတဲ့နေရာလဲတသက်ရလေးနဲ့ဒါဖြတ်ပြီးတာကိုတွေ့ရတယ်လူပုံလေးတစ်ချက်လောက်ထွန်းကြည့်မယ်ပေါ့နော်ကိုပုံကိုလေးနည်းနည်းလေးရိုက်ကြည့်လိုက်အောင်မယ်ဆိုတော့ဒါကတော့ portrait မှုဆန်းရိုက်ထားတဲ့ဟာလေးပေါ့နော် main camera 50 megapixel နဲ့ဘေးအနားသားဖြတ်တာဘာညာလေးကတော်တော်မိုက်တယ်အဲ့တော့ A series မှာတော့တော်တော်ကောင်းတယ်လို့ပြောလို့ရတယ်ကျွန်တော်တို့အရင်သုံးခဲ့တဲ့ဟလာ A55 တို့ A76 တို့တဲ့ဆိုင်တော့သူ့ကင်မရာလေးကပို့ပြီးတော့ကောင်းလာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဗီဒီယိုအနေနဲ့ကတော့
Full HD 30 fps ထိပဲရိုက်လို့ရပါမယ်เนาะ Full HD 30 fps ထိပဲထားပြီးရိုက်လို့ရတာကိုတွေ့ရပါတယ်ကျွန်တော်ဒါကတော့ဒီ studio ခန်းထဲမှာပေါ့နော်ဒီအစမ်းရိုက်ကြီးရဲ့ portrait ပုံအနေထားပါ portrait selfie ပေါ့နော် noise လေးတော့နည်းနည်းထားခြင်းနဲ့အလင်းရောင်နဲ့လို့လဲပါမှာပါအပြင်မှာရရင်တော့ဒီတက်ပိုကောင်းနိုင်ပါတယ်နောက်ပြီးရင်ဒါကတော့ကျွန်တော်တို့ပုံမှန်ပေါ့ဗျာဒီ OPPO A77 တို့ဘာလို့မှပါသလို against the light ရိုက်တဲ့အချိန်မှာဆိုရင်တော့ဒီလိုအနေထားကြီးရတယ်ပေါ့နော်ရိုက်လို့မရဘူးတော့မဟုတ်ဘူးရိုက်လို့ရတဲ့အနေထားမှာရှိတယ်မီးကို against the light ရိုက်ပြီးပုံမှန်ချိန်ရရင်တော့ OPPO ရဲ့ထုံးစံတိုင်းရုပ်ထွက်ကာလာအနေထားလေး selfie camera လေးလက်ခံလို့ရတဲ့အနေထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်ပါတယ်เนาะဒါကတော့ကျွန်တော်တို့ကင်မရာလေးကိုနည်းနည်းဝင်ပြီးတော့စမ်းကြည့်တာနောက်ပြီးပြရရှိသေးတာတစ်ခုကဒီကျွန်တော်တို့နိုင်မှုပါတယ်ပေါ့နော်ဒါ night shot ကတော့ဒါညပိုင်းရရင်เนาะ night shot စိတ်ရှိလက်ရှိရရင်เนาะပိုကောင်းတဲ့ပုံရိပ်တွေရနိုင်မယ်နောက်မိုးမှာဆိုရင်ကျွန်တော်တို့ pro မှုပါမယ် panorama မှုပါမယ် sticker မှုတွေပါပြီးတော့ရိုက်လို့ရပါမယ်ဒါကတော့ A77 မှာပါတယ်ကင်မရာ function လေးတွေကိုအနည်းငယ်ကျွန်တော်တို့ပြသပေးခဲ့တာဖြစ်ပါတယ်ဒီနေ့ unboxing လုပ်ပြီးတော့ OPPO A77 လေးရဲ့ဒါအနှစ်ချုပ်ပေါ့နော်အနှစ်ချုပ်ဆိုတာဒါဖောက်တယ်ကြည့်ပြီးတော့ first impression အနေနဲ့ပြောပြပေးပါဟိဆိုရင်ဒီ A series ထွက်သမျှအထဲမှာ design color တော်တော်လန်းနေမိုက်တဲ့အနေထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်တယ်။နောက်ဒီ A series တွေမှာပါတဲ့ speaker ပေါ့နော်ဒီ ultra volume ပါတဲ့ stereo speaker ပါလာတာဟာ A77 ကိုဝယ်ခြင်းနေတဲ့ဆွဲဆောင်နေတဲ့အချက်အဓိကနှစ်ချက်လို့ပြောလို့ရတယ်။ကျန်တဲ့ပါတဲ့ spec တွေပေါ့နော် display ကဒါ HD plus display ပါလာတာအတွက်ကတော့ကြိုက်ချင်မှလည်းကြိုက်လိမ့်မယ်ဒါပေမဲ့ OPPO user တွေအတွက်ကတော့မထူးဆန်းဘူးပေါ့နော်ဒါ OPPO တွေကများသောအားဖြင့်ဒီဈေးကြီးတယ်HD resolution ပဲသုံးကြရတာများပါတယ်ဒါကကျွန်တော်မြင်တဲ့ဘေးကအမြင်နဲ့အမြင်ကိုပြောပြတာပါနောက်ဒီချိန်ထိ နော်ရှိနေပေါ့နော်ဒါ9သိန်းပေးပြီးနော်ရှိနေလဲသုံးအောင်မယ်ဆိုတော့တိတ်တော့မဟုတ်သေးဘူးပန်ရှိုးလေးနဲ့ဆိုတော့ပူမိုက်တယ်နောက်ကျန်တဲ့အပြစ်ပြောစရာကတော့ကျွန်တော်တို့ဘာမှမရှိဘူးပေါ့နော် performance ကလည်း G35 ဆိုတာ A series 4G တွေအလုံးနေတာ G35 တို့ P35 တို့ကိုလက်ပတ်သုံးပြီးထုတ်နေတယ်ဆိုတာကိုအထွေထူးလုပ်ပြီးတော့ရှင်းပြစရာမလိုဘူး OPPO fan တွေအနေနဲ့ကတော့ A series မှာ design မိုက်အတန်ထွက်ကောင်းအဲ့လို multimedia ဘိုင်းသုံးခြင်းနဲ့ design လှအကိုင်ခြင်းနဲ့ဆိုတဲ့သူတွေအတွက်ကတော့ OPPO A77 လေးဟာရွေးချယ်စရာတစ်ခုအနေနဲ့ဝင်ရောက်နေပါရင်လို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာအဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ